Selei kumyo do salan. Payad ke mashihu. Mai do duri. Kendan e. To do do durodi. Swimye yu yun yu. Sisu pui do amu yuta jai. Kaung do amu go pu do do te yang mya mashi. Na le do do. Payad ke ngu sha do do. Tasong te yao shidi mashi di go. Ti mien chen a.ထာဝရဖရာသည်ကောင်းကင်ဘောကလူသားတို့ကိုငုံ၍ကြီးရှုတော်မူ၏လူအပေါင်းတို့သည်လမ်းလွေကြပြီတညတညတေဆွေမြေရွံ့ချင်းရှိကြ၏ကောင်းသောအခြင်းကိုကျင့်တော်သူမရှိတရားမြတ်မရှိမုတ်ကိုစားတဲ့ကဲ့သို့ငါ၏လူတို့ကိုကိုက်စား၍ထာဝရဖရာကိုပထနာမပြုသောအာဓမလူအပေါင်းတို့သည်မတိပဲနေရကြသလောတို့ဖြစ်၍အလွန်ကြောက်လန့်ကြလိမ့်မည်အကြောင်းမူကားဖျားသခင်သည်ဖြောင်းမတ်သောလူမျိုးဖြစ်၌ရှိတော်မူ၏နိမ့်ချလည်းရှိတော်သူသည်ထာဝရဖျားကိုခိုးလုံသောကြောင့်အင်းတို့သည်သူ၏အကြံအစီကိုအရှိတ်ကွေးစေတကြ၏ဤသည်လာအမျိုးကိုကယ်တင်ခြင်းဂျေဇုတော်သည်ဇီးအုံတောင်ပေါ်မှာပေါ်ထွန်းပါစေတော်အင်းတော်ချင်းကိုခံရသောလူမျိုးတော်ကို တပန်ထာဝရဖရာသည်ဆောင်ခဲ့တော်မူသောအခါယာကုပ်သည်ဝမ်းမြောက်ခြင်းဤဒေလာသည်လည်းရှင်လန်းခြင်းရှိလိမ့်မည်ကျမ်းသာသူရောက်စီတိုင်းဖြတ်ခင်ကောင်းကြီးပါစေ